Alo, mình là bà kia. Yes, online class can be rõ chỗ bà kia. Yes, a good shim jamme theory thing and a little kuaro. Yes, a pigare kaga five step for any key one, any key tina mutua singa sema digniara one mona, patama sim pide, patama sema, a sin tonsin A type, B type, C type, or tanquera bar kia. A time as a scale. B time as a degree of note, no? C time as a interval, a jolly day, and a jolly day, quavira, piano, jacuma, pirawana, a guarada. A die, yes, C diego, jammy the bobe, shimbia biro, piano, jacu, season, and nice, you are okay. Doesn't yes, a die, skill. Skills are the Tanzanio, legate bongan, the puevono, tambi. Then what do you net? So, Senator Poesiare, dancing a poesy bono. Theory a yazole, Tija Piame, you know, the major ski, minor ski, harmonic minor, melodic minor, satipia, tassaya, skirigo, Tija, Tishirama, the legend kama, simpira bono. Umazin, dazin, and he says, major ski, so ye, pee, what, pee, bono. Then what in a pussy head is, ra? Yes, or a video to my letter, Shimbiani Jabe. Now by minor, melodic, harmonic, diminut, augmented, myri, subbido, lauma bono, ara tala. D C cannot be beautiful at the time. C ale in interval, so ra, not na long jar aqua, we will not know the loner jama she aqua, we will below the male, or not the amina maribabe. The Ariole, now buying video to cook. Janiama, not years old at update, Mimi, Minirazor, and she said that a harile, she da wanna. Okay? Doesn't Dini Adika Tajin at Janara, degree of noble, no? Degree of nozara, nisn it to cook to a niama, a me, the machabono. Generally, musical, Lila Nidamia, Tito Nidamia, Galapalo, the ခုနတန်းစင်ရဲ့အမိနာမတွေနေရာမတွေနေရာမလွဲမတွေ့ရင်ဆိုင်နေရာမှာပဲကိုကတော့တီးတော့တီးနေတယ်ကိုတီးနေတဲ့အလုံးကိုမတီးလို့မရဘူးဒီအနုပညာမှာအရင်ဆုံးသိရမယ်သိပြီးတော့မှတုတိယအဆင့်လေ့ကျင့်ရမယ်ကျွမ်းကျင်မှုပေါ့နော်ကျွမ်းကျင်မှုအတွက်လေ့ကျင့်ရမယ်အဲအဲ့ဒီမှာရပါပြီကိုကတတိယအဆင့်ကိုပြောင်းတော့မယ်ဘာဖြစ်မလဲ ခန်းစားရမယ်ကိုတီးတဲ့ဒေသတစ်ခုပေါ်ခန်းစားနိုင်တဲ့မိုင်းရှိရမှာပေါ့နော်ဒါကြောင့်မို့ပထမအဆင့်ကတီးရမယ်ဒုတိယအဆင့်ကကျွမ်းကျင်ပိုင်နိုင်စွာလေ့ကျင့်ရမယ်တတိယအဆင့်ကတော့ဒါခန်းစားရမှာပေါ့နော်ကိုကတော့တီးနေပြီကျွန်တော်ဟိုသင်တန်းမှာလည်းတစ်ခုပြီးတစ်ခုပေးတာပဲသင်ခန်းစာတွေတစ်ခုပြီးတာနဲ့တစ်ခုပေးတာပဲဒါနောက်ပိုင်းဟိုခန်းစားမှုမရလို့ရှိရင်ဒါနည်းနည်းတော့အကျိုးဆုံ
ဒီတိမှုကြွယ်အောင်လေ့လာပေးကြပါခင်ဗျ။ Okay. Degree of know ဆိုတာကျွန်တော်ကတော့အခုကတော့ဒီကဘာ3နဲ့မြမ3အခေါ်ပေါ်အကုန်လုံးပေါင်းရှင်းသွားမှာပေါ့နော်။ပေါင်းရှင်းသွားမှာဆိုဖာလည်းရှင်းမှာပဲ။နံပါတ်တွေနဲ့ရောအကုန်လုံးရှင်းမှာပေါ့နော်။အဓိကရှင်းနေတာကတော့ဒီ degree of know ပေါ့နော်။အနောက်တိုင်းတွေကတော့တိတိကျကျဖြစ်တဲ့အတွက်ဒီအနောက်တိုင်းကိုပြီးရင်ပြန်ပြီးတော့ရှင်းပြမယ်ခင်ဗျ။စာရီတင်ပိုင်းမှာရော practice ဘိုင်းမှာရောရှင်းပြမှာပေါ့နော်ကဲစပြီ C D E F G A B ခုနှစ်တန်းစင်ပေါ့နော်သူ့အတန်တွေရဲ့အမည်နာမတွေစခေါ်ပြီး C ကိုကြတော့ဘယ်လိုတုံး tonic လို့ခေါ်တယ် multi than တရားတန်ပေါ့နော်မြမလို့ပြောမယ်ဆိုတရားတန် multi than sofa နဲ့ဆိုရင် do ပေါ့နော်နံပါတ်နဲ့ကြတော့1ပတ်တလာအခွန်နဲ့ကြတော့တပေါ့ပေါ့ဆောင်းအခွန်နဲ့ဆိုရင်ညင်းလုံးလို့ခေါ်တယ်သူကြတော့နော်ကဲဒီကြတော့ super tonic အဲဘာကြောင့် super tonic လို့ခေါ်လဲ about the tonic multi than ရဲ့အထက်မှာရှိတော့ super ဖြစ်သွားတာပေါ့နော် super tonic ဖြစ်သွားတယ်နံပါတ်အရဆိုရင်1 2ပေါ့နော် ray super နဲ့ဆို ray ပတ်တလားနဲ့ဆို9ပေါ့ဆောင်းခေါ်ဆိုရင်6တွဲညို့ပေါ့နော်ညင်း6ပြီးလို့ရှိရင် ear median
median ဆိုတာ half way ပေါ့နော်သူက c နဲ့ g နဲ့ကြားမှာရှိလို့ဒါသူ့ median ပေါ့နော်အလယ်ကအလုံးပေါ့ဟိုနံပါတ်နဲ့ကြတော့3 silver နဲ့ me ပတ်လာနဲ့ကြတော့6ပေါ့ဆောင်းခေါ်အလယ်ကြတော့မြင်းဆိုင်ပေါ့နော်မြင်းဆိုင်လို့လည်းခေါ်တယ်နော်မြင်းဆိုင်ပြီးတော့ဒီဟာလေးဟိုရခိုင်နှုန်းရောတာလေကြတော့ဒီအနောက်တိုင်းဤရဲ့တံပြေးနဲ့6ပေါက်အတန်နဲ့ကြတော့မြမပညာရှင်တချို့ရဲ့နားမှာ6ပေါက်အတန်လေးကနည်းနည်းယော့နေတယ်ဆိုတော့ဟိုမတိကျမှုလေးတွေကြပေါ့နော်ဒါအခုချိန်ဒီနည်းနည်းတယောက်နဲ့တယောက်ကငင်းခုန်နေကြတော့မှာပေါ့နော်ဒီသဘောတရားကိုပြတာပါနော်ရခိုင်နှုန်းနည်းနည်းလေးယော့တယ်တင်ပြကြက်ပြေးမရှိဘူးပေါ့နော်မြမနားထဲမှာ6ပေါက်တန်ဤတန်အပြည့်လို့မဟုတ်ဘူးနဲ့နည်းနည်းလေးညော့နေတာပေါ့ okay နံပါတ် far ကြတော့ f ကြတော့ sub dominant sub ဆိုတာလက်အောက်ခံပေါ့နော် dominant ဆိုတာဒီ dominant ရဲ့လက်အောက်ခံအမည်ပေါ့နော်အမည်သတ်မှတ်ထားတယ်နံပါတ်နဲ့ဆိုရင် 4 sofa နဲ့ဆိုရင် far ပေါ့နော်သူလည်းအဲ့လိုပဲရခိုင်တော့ဟာ9ပေါက်အတန်လေးကနည်းနည်းလေးမြင့်နေတယ်ဒီအနောက်တိုင်း F note ထပ်ကိုပညာရှင်တွေရဲ့မြန်မာပညာရှင်တွေရဲ့နားထဲမှာနည်းနည်းလေးမြင့်နေတဲ့အတွက်သူ့ကိုဒါရခိုင်နှုန်းနည်းနည်းမြင့်နေတာပေါ့နော်ပြီးလို့ရှိရင်ပတ်လာခေါ်ဆို9ပေါက်ပြီးရင်အောက်ပြန်ပေါ့နော်ညင်း6မြင်းအောက်ပြီးလို့ရှိရင် G က dominant dominant ဆိုတော့အဆိုးမိုးဆုံးအတန်ပဲသူက minor key ပဲဖြစ် major key ပဲဖြစ် tier ပဲဖြစ် black backup ပဲအကန့်ကန့် dominant ကအများအားပါတယ်ပါတယ်တော့ तू อ่ะအရေးကြီးဆုံးပေါ့နော်ဥစားဆိုရင်ခဏနဲ့ဆိုရင် 5 ပေါ့နော် so sofa နဲ့ပြောမယ်ဆိုရင် so ပတ်လာခေါ်ဆိုရင်4ပေါက်ပြီးလို့ရှိရင်ဆောင်းခေါ်ဆိုရင်ပြီးတော့ပြန်နော်ညင်း6မြင်းအောက်ပြီး air sub median sub median ဆိုတာကတော့ဒီ median ရဲ့လက်အောက်ခံပေါ့နော်ပြီးရင်နံပါတ်နဲ့ကတော့6ပေါ့နော်လာဆိုဗာနဲ့ဆိုရင်လာမြမအခေါ်ဝင်နဲ့ဆိုရင်3ပေါက်ဆောင်းခေါ်နဲ့ဆိုရင်ဒူရကတွေညင်း6မြင်းအောက်ပြီးဒူပြီးရင် B ကတော့ leading note ပေါ့နော် leading note သူ့ကို sub tonic လို့လည်းခေါ်တယ် sub tonic လို့ခေါ်တယ် tonic ရဲ့လက်အောက်ခံ note လို့လည်းခေါ်တယ်ပေါ့နော်အဲဟုတ်ပြီပြီးရင်ရှင်းမယ်သူကြတော့7ပေါ့နော် T သူကြလည်းအဲ့လိုပဲနည်းဟိုသားရခိုင်နှုန်းနည်းနည်းလေးယော့တယ် micro လေးယော့နေတဲ့အတွက်ဒါပညာရှင်တွေညှိလို့မရဘူးเนาะမြန်မာပညာရှင်တွေကတော့โอเคဒါကတော့2ပေါက်ပေါ့ပလာခေါ်ပြီးလို့ရှိရင်ပလဲပေါ့เนาะဆောင်းခေါ်ကြတော့ဒါကြောင့်ညင်း6မြင်းအောက်ပြီးသူလဲရဒိုဒိုရီမီဖာဆိုလာတီတိုပဲမြန်မာအခေါ်နဲ့အင်္ဂလိပ်အခေါ်နဲ့ကြတော့ပြောင်းပြန်ပေါ့เนาะမြန်မာစီဆိုရင်အဲတစ်ဆိုရင်သူကလည်းတူတယ်2ဆိုတော့9ပေါက်ဖြစ်သွားတယ်2ဆိုတော့9ပေါက်3ဆိုရင်6ပေါက်ပြောင်းပြန်ပေါ့เนาะokay ဒါကတော့မြမအခေါ်နဲ့ပတ္တလာအခေါ်နဲ့အဲခေါ်ဝေါ်တာကိုပြောပြတာပေါ့နော်အခုဆိုရင်ရှင်းစောလို့တာဒီ degree of note ရဲ့တုံးဆွဲပုံနေရာမလေးကိုရှင်းပြမှာပေါ့နော်ဘလို့အပြီးပေးပြစ်ခဲလဲဆိုတော့အเจ้าရလေးပေါ့နော်ကဲ C ကတော့ tonic key note ပေါ့နော်တရားတန်း key note ဖြစ်တဲ့အတွက်ဒါကတော့သူကkino တိုင်းပဲကဲသွားပြီးတွန်နဲ့ကလည်းသွားပြီးကဲဒီမှာမြင့်သွားပြီးတွန်နဲ့ရဲ့အထက်မှာရှိရတဲ့ super tonic ဒီကဒါအစင်းကြီးသွားပြီးနော်ကဲအစင်းကြီးဆိုရင် super tonic ဒီနှုတ်ကပြီးလို့ရှိရင်ဒဇင်းကြီးလာပြီးဒီမှာခဏတော့ကတခုတိုးတယ်အခုဒီကတခုပြန်တိုးတယ်ဒီကောင်ကို leading note sub tonic ပေါ့နော်တော်နေရလက်အောက်ခံဖြစ်သွားပြီเนาะခဏတော့ကကြတော့စင့်တူကတော့စူပါဖြစ်သွားတယ်ဒီကောင်ကြတော့ဆပ်ဖြစ်သွားပြီเนาะ C ကနေ B ဆိုရင်ဆပ်သူ့ကိုနောက်တစ်မျိုး leading note လို့လည်းခေါ်တယ်เนาะပြီးလို့ရှိရင် C ကနေပြီးတော့တစ်ခုနှစ်ခုသွားပြီး E note ကိုသွားရင်သူ့ကို median လို့ခေါ်တယ်ဘာကြောင့်မို့ median လို့ခေါ်လဲသူက C နဲ့ G နဲ့ကြားထဲမှာအလယ်မှာရှိနေလို့median လို့ခေါ်တယ်1 2 3 1 2 3 okay အလယ်မှာရှိနေလို့ median လို့ခေါ်တယ်เนาะဟုတ်ပြီ
Doesn't a sandy tinnet don't be wavy, no? Be he, does any tinnet though? Do sus media, media, yeah. The outcome will load my sus media pits of you. Not a man, tinnet though. Same at tinnet though. Okay, sus media. Below you, eh? Tinnet don't ling ah. Nga long yao ga tua dominant cup ba no tua a ye ji song cup ba no a ye ji song note ba no dominant cup so da tu a ye ji song so dominant lo a mi pi lai de ke da ga a sin ni yo a sin ni yo 1 2 3 4 5 okay da so yin de zin ni yi me 1 2 3 4 5 ah da so yin sub dominant ဖြစ်သွားပြီ dominant ရဲ့လက်အောက်ခံပေါ့ကဲဒီလိုဆိုရင်အားလုံးဆောင်းသွားပြီပေါ့နော်ကျွန်တော် key super leading note median sus median dominant sus dominant ပေါ့နော်ဒါကတော့ဒီ niche နှစ်တခုအတွက်နေရာမှသဘောတရားလေးပါပဲခင်ဗျဒီဟာလေးတွေကိုအားလုံးနားလည်မယ်လို့ယူဆပါတယ်ခင်ဗျရေစဒီအကြောင်းလေးကို practice ပိုင်းမှာနည်းနည်းလေးရှင်းပြအောင်မယ်နော်အားလုံးကိုထွက်တဲ့ဘိုင်းကိုတွားကြမယ်ခင်ဗျအခု practice ဘိုင်းနေနဲ့ရေစော်ပြီးခဲ့တဲ့အဲဆရာတွေဘိုင်းမှာစကားလေးနည်းနည်းများသွားတဲ့အတွက် degree of note ကိုဒီတိုင်းအခုဆက်ပြီးတော့ရှင်းပါပေါ့နော်ကဲအခုဆိုရင်ဒိုရေမီဖာဆိုလာတီခုနှစ်တန်စင်ရဲ့အမိကိုသတ်မှတ်မယ်ကဲစီနိုကဒါ tonic ပေါ့နော် tonic tonic မူတီတန်ပေါ့နော်ဘက်ကီးပဲဖြစ်ဖြစ်ဒါကတော့ဂျီကီးနဲ့ဒီမဲ့ဆိုရင်ဂျီက tonic ဖြစ်သွားမယ် a a ကီးနဲ့ဆိုရင် a က tonic ဖြစ်သွားမယ် d ဆိုလဲ d ပေါ့နော် f sharp ဆိုလဲ f sharp သူကဒီမူတီတန် key note ကို tonic လို့ခေါ်တယ်နော်ဥပမာဆိုရင်အယိုးရှင်းဆုံးအလွယ်ဆုံးဖြစ်တဲ့ nitric key နဲ့ပဲစီစဉ်တာ tonic ပေါ့နော်ကဲဒီကြတော့ C ထပ်ကို C ရဲ့အထပ်မှာရှိတဲ့အတွက်သူ super tonic နော် super tonic okay ဒီမှာနှလုံးဖြူပါပြီနော်ဒါကအစမ်းကြီးလာပြီနော်တက်လာပြီကဲဆင်းမယ်ဒါက octave ပေါ့နော် octave C ရဲ့တပြိုင်နက်ပိုင်း octave လို့ခေါ်တယ်ကဲ re ရ super tonic ဒီမှာတပြန်နှိပ်ပြီ okay ဒီကောင်ဆိုရင် sub tonic or leading note ပေါ့နော် leading note လို့လည်းခေါ်ပါတယ်နော် d note က leading note d note က super tonic ဟာသူက tonic တက်ကိုမြင်လို့ super tonic သူကြတော့ tonic တက်ကိုနေတဲ့အတွက် tonic ရဲ့လက်အောက်ခံတော့ sub tonic leading note လို့ခေါ်တာပေါ့နော် okay သူကြတော့တန်ဝက်ပဲတော်နေရဲ့တောင်းဝန်းနေတဲ့နှုတ်ကဒါလီဒီနှုတ်ပဲเนาะโอเคစီမီတုံးရောတဲ့နှုတ်ကဒါလီဒီနှုတ်ပေါ့เนาะထောင်းနေကနေဒါဆိုလဲလီဒီနှုတ်ပဲโอเคကဲ1 2 3 mia mi အလက်ကြတော့ဒီမှာထောင်းနေတဲ့ dominant နဲ့ဂျားမှာအလယ်မှာရှိနေလို့ဒါကို median လို့ခေါ်တယ်โอเคเนาะ median နှုတ်ဒါ e နှုတ်โอเค1 2 3Sani, okay. Does any 1 2 3 do the la la so in the sub median? The median is low can no, okay. Sub median lo the matter na la. Okay. Di lo shi ye. Ten ne don le nga 1 2 3 4 5. Okay. Dominant. Dominant ya lo a ye ji song ko be na a ye ji song no be. Tu a be ko be kai kai tu a dominant. A mye ran ba la be.ဒီစားဒိုရေမီဖာဆိုဆိုကအများအားဆိုမိုးနေတယ်နော်ဆိုမိုးရတဲ့သူကို dominant note okay ဒါဆိုရင်အစင်းဒီ1 2 3 4 5 okay အဲဒါစင်းဒီ1 2 3 4 5 fa fa ဆိုရင်ဒါ sub dominant ပေါ့နော် dominant ရဲ့လက်အောက်ခံ note okay ဒီလိုဆိုရင်ခုနှစ်တန်ပြည့်သွားပြီပေါ့နော်ဒါဆိုရင် tonic ဒါဆိုရင် octaveနော်ဒီ octave ကိုခဏပြောင်းမယ် tonic super tonic median sub dominant dominant sub median
leading note or subtonic. You can say octave, no? Obi, two of blue jule. You can say tonic, tonic at tama, sub or super tonic, tonic at alma, leading note. Bien, dinner long jama, tonic at medium or dominant long jama, medium. 1, 2, 3. Ascendi. Does any 1, 2, 3? La note, let it out of such medium. Medium and la or can note. No? Being 1, 2, 3, 4, 5. Dominant. 1, 2, 3, 4, 5. Sub dominant. Okay? Dilo leo. Do ya mina mario? Tishi dobby so you know that. Timu to cook you I wanna. Timu bilushi. Legend, I'm a legend biroma. Musical. Kanzama wanna go. Did it. Music cool yet. Pussy bone, eh? Did a car giant, poor, can that water sporting to the one? It was an allo, a simple mellow, Timaragna, allo, jam up your shinjava, the gna.